သနာတော်နှစ်2554ခုနှစ်ကောဇာတက္ကရာ1382ခုနှစ်ဒုတိယဝါဆိုလဇန်12ရက်2020ခုနှစ်ဇူလိုင်လ23ရက်ရန်ကုန်တိုင်းမြန်ကုန်မြို့နယ်သာသနာရေးဝန်ကြီးဌာနသာသနာတော်ထွန်းကားပြန်ပွဲရေးဦးစီးဌာနသဗ္ဗသီရိဗိမာန်တော်တွင်ဆင်းကျင်ပပြုလုပ်အပ်သည့်ဓမ္မသဘင်အခန္ဓာ၌မင်္ဂလာတောင်ညွမြို့နယ်မင်္ဂလာစီအနန္တငါးပါးဥဒိဋ္ဌာလျက်ဘောဘမိဘများနှင့်ဥတည်ဆိုးတို့အားယေရှုဖြင့်ဒေါ်လာခင်မိသားစုကိုကျော်သိန်းစေဆိုင်ဤအမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်တော်ဓမ္မမေခွန်းနှင့်အဖြစ်များတရားဒေသနာတော်ဒီနေ့ညဓမ္မသဘင်ခန္ဓာကိုရှင်ဘုန်းတော်သခင်ရှင်တော်မြတ်ဗျာဤမဟာကရုဏာကုံအာယုံပြုကာတိကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုယူဆပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပါဂောတိဟိပိယပမေယံကာလံကရွန်တော်တိဒုဂရာနိခေရံကတောလောကဟိတာယနာထောနမောမဟာကရုဏိကတတတ္တံယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစီးပွားလူလာတောင်းတကုံပေါင်းခါသည်ဖြင့်နာထမြညာခြင်းရှင်တော်မြတ်ဖျားသည်ကမ္ဘာဂောတိဟိပိဂရေကဘာအရေးအတွက်သင်္ချာတို့ဖြင့်တော်လဲအပ္ပမေယံရေတတိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလံလေးအသင်ချေသိနေကောရှိကြသောကာလပတ်လုံးလောကဟိတယသတ္တလောကဤအကျိုးစီးပွားအလုံးငါအဋိဒကရာဏိဥစ္စာအသက်ချေလဲအင်ငါမေတ္တာကြည်မာသမိတာနှင့်တထာဇနီဆွန်ရင်းကြီးဟုကျက်တိထဝဲငါးသွဲအစုအလွန်ခဲရင်တော်မူလို့ကိုကရွန်တော်ဘုရားဖြစ်ရန်ဤတန်ကျုပ်ကိုအထုတော်မူရသည်ဖြစ်၍ခေရန်လက်ချင်းမြေလုံးအသက်ဆုံးလျက်နှလုံးစေဝံကိုရောဤပင်မင်းချင်းတို့ကတော်ဘဝတဏ္ဏချိန်ဖန်များစွာရောက်တော်မူခဲ့ရရှာနေပြီမဟာကရုဏိကတ္တတဝအမြယံဝေတာကေတုတနာချိခင်မဟာကရုဏာရှင်ဖြစ်တော်မူသောတာတနာတတဝိနည်းအမြစွာတတဝဤချမ်းသာစီးပွားလုံလတောင်းတကုံပေါင်းခါသည်ဖြင့်နာထမြညာထုရှင်တော်မြတ်ဗျာအာနမောယုတိပြောင်းပြောင်းမံကိုလျော်၍ကရောယုကျူးရှိခိုးခြင်းသည်အတုဘဝတုစင်စစ်မဲ့တွေဖြစ်ပါစေသတည်ဓမ္မမေခွန်းနဲ့ဖြည့်များပိဋကတ်သုံးသွယ်ဤကေငါးပြဓမ္မခန္ဓာပေါင်း14,000လို့သတ်မှတ်ဖော်ပြထားတဲ့ကျမ်းစာတွေထဲမှာဓမ္မမေခွန်းနဲ့အဖြေတွေတော်တော်များများပါရှိပါတယ်။ညဆော့ဗျာဟောကြားညဆော့ဗျာကိုရာရိုင်းဖြေထားတဲ့မေခွန်းများရှင်သာရိပုတ္တရာစတဲ့ရဟန္တာများဖြေဆိုထားတဲ့မေခွန်းများသူတို့တုတ်တန်တွေမှာမှတ်တမ်းတင်ထားတာတွေရှိအဲ့ဒီတုတ်တန်တွေကိုဓမ္မလက်ဆောင်ပြုတဲ့အနေနဲ့ဘုန်းကြီးတို့ဓမ္မမေးခွန်းတွေပိဋကတ်တော်လာတဲ့အတိုင်းအကျဉ်းချုပ်ပြီးတော့အနှစ်ချုပ်ပြီးတော့ဘာသာပြန်ပြီးအားလုံးနားလည်ကြရအောင်မှတ်သားကြရအောင်ဆိုပြီးတော့ဟောသွားဖို့ရစီစဉ်ထားပါမယ်ဓမ္မမေခွန်းနဲ့အဖြစ်များဆိုမေခွန်းမေးတာ
အဖြစ်ပေးတာဆိုတာနဲ့ပတ်သက်ပြီးတော့မြန်မာစကားမှာရှိတယ်အမေကျွဲကြောင်းအဖြစ်ဖျားလောင်းလို့မိကုန်းတွေကတော့ယသည့်ပုဂ္ဂိုလ်မဆိုမေးနိုင်တယ်ပေါ့ကျွဲကြောင်းသားဖြစ်စေ၊နွားကြောင်းသားဖြစ်စေမိကုန်းတွေကိုမေးတယ်အဲ့တော့မိကုန်းမေးတာတော့ဘယ်လိုပုဂ္ဂိုလ်မျိုးအဖြစ်ဖြစ်မိကုန်းဆိုတာတော့တက်လာနိုင်တယ်ပေါ့သို့တော့ဖြစ်ဆိုတဲ့အခါကျတော့မမှန်ကန်ကန်ဖြစ်ဆိုနိုင်တော့အောင်ဖျားလောင်းလို့ဉာဏ်ရှိတဲ့ပုဂ္ဂိုလ်မျိုးဖြစ်ရမယ်လို့ဒီလိုဆိုလိုတဲ့အတိပဲနဲ့တူပါတယ်မြန်မာစကားမှာဒီလိုရှိတယ်ပေါ့တော်တော်လည်းကြည့်မယ်ဆိုလို့ရှိရင်အမေးကျွဲကြောင်းလို့ဆိုပေမဲ့လို့မေးတတ်ဖို့ကလည်းလွယ်တော့မလွယ်ဘူးပေါ့နော်ဒါကြောင့်မို့လို့ဓမ္မမေးခွန်းနဲ့ပတ်သက်တဲ့မေးခွန်းတွေဆိုတာမမကန်ကန်မေးတတ်ဖို့မေးဖို့စိတ်ကူးပေါ်ဖို့ဆိုတာကအလွန်ခဲရဲနေပေါ့အဲ့ဒီမေးခွန်းနဲ့ပတ်သက်ပြီးတော့ရသမြာဟောတဲ့ပိရိကတ်တော်တွေကတုတ်တန်နေရောင်များစွာရှိတယ်ထင်တယ်တွေ့ရှိချက်တစ်ခုပြောရမယ်ဆိုရင်ရှင်သာရိပုတ္တရာကပညာပု္ပ္ပာဆိုတဲ့တုတ်တန်လေးတစ်ခုရှင်သာရိပုတ္တရာကဟောထားတဲ့စကားလေးတစ်ခုမှတ်သားစရာရှင်သာရိပုတ္တရာကယဟန်တော်တွေကိုဟောတာဘယ်သူပဲဖြစ်ဖြစ်တဲ့မိခွန်းမေးပြီဆိုလို့ရှိရင်အဲ့ဒီမိခွန်းမေးသူဟာဟောဒီအကြောင်းငါးမျိုးတည်းကတစ်ခုခုနဲ့မေးရပဲဖြစ်ရမယ်လို့မေးသူရဲ့ရည်ရွယ်ချက်နဲ့ပတ်သက်ပြီးတော့သို့မဟုတ်မေးသူရဲ့အစဉ်တန်းနဲ့ပတ်သက်ပြီးတော့ရှင်သာရိပုတ္တရာခြုံငုံသုံးသပ်ပြီးတော့ပြတာဘယ်သူပဲဖြစ်ဖြစ်တဲ့မိခွန်းမို့လို့ရှိရင်ဒီ၅မျိုးတည်းကတစ်မျိုးမျိုးပဲဖြစ်မယ်။နံပါတ်၁ကဘာလို့မိခွန်းမေးတယ်လဲဆိုတာနဲ့ပတ်သက်ပြီးပညာဉာဏ်နှုတ်နဲ့လို့တွေးဝေလို့မသိလို့မေးတာတချို့ပုဂ္ဂိုလ်ကမသိလို့မေးတာဟာပုဂ္ဂိုလ်တစ်ဦးတည်းစာပေလို့စာတဲ့အတိုင်းပြောရင်တော့မန္တတာမောမုဟတာပညာပုစတိမန္တဆိုတာထုံနေထိုင်းနေမောမုဟတွေးဝေးတယ်ဘာမှမသိဘူးမသိလို့မေးတာမျိုးပေါ့အဲ့ဒီလိုမသိလို့မေးတဲ့မေးခွန်းမျိုးသူဘာမှမသိလို့မေးတာလည်းပဲမသိလို့မေးတာမသိချင်းဟာလည်းအကြောင်းတစ်ခုပဲတဲ့မသိရင်လည်းမေးတတ်တယ်ပေါ့ဟောနောက်တစ်ခုကတော့ဘာလို့ဆိုလို့ရှိရင်ပပိသောအိသာပါကတော့ပညာပုစတိတချို့တော့မမကန်နဲ့လိုလားချက်ဆိုပါလို့သူကြွားကြံလို့ဖြစ်စေဝါကြံလို့ဖြစ်စေပေါ့အဲ့ဒီမမကန်နဲ့အောက်တန်းကြတဲ့မိမိရဲ့စိတ်ဆန္ဒပေါ်မှာအမိပြုပြီးတော့ပု္ပ္ပာမေးတာလည်းရှိတယ်ပေါ့။နောက်တတိယအနေနဲ့ကတော့ပရိဘဝံပညာပု္ပ္ပာတိ။တချို့ကတော့တစ်ဖက်သားကိုနှိမ့်ဆက်လို့ပရိဘဝဆိုနှိမ့်ဆက်တစ်ဖက်သားကိုနှိမ့်ဆက်လို့တယ်နှိမ့်ကွက်လို့တယ်အဲ့ဒါကြောင့်မို့လို့သူမေးခွန်းကိုမဖြေနိုင်လို့ရှင်တယောမယ်ကြောင်းတော့မယ်နှိမ့်ဆက်မယ်ဆိုတဲ့ပုံစံနဲ့အဲ့ဒီရွယ်ချက်နဲ့မေးတာလည်းရှိတယ်။အဲ့ဒီအချက်တွေကတော့ကောင်းတဲ့အချက်တွေမဟုတ်ဘူးပေါ့နောက်တစ်ခုမေးတာကတော့အညာတုကာမောပညာပုစတိတကယ်ကိုသိချင်လို့မေးတာမသိတာတွေကိုသိချင်လို့မရှင်းတာတွေကိုရှင်းချင်လို့အဲ့ဒါလိုမေးတာမျိုးလည်းရှိတယ်နောက်ဆုံးကတော့မေးမြန်းတဲ့ပုဂ္ဂိုလ်ဟာတာမန်ပုဂ္ဂိုလ်မဟုတ်ဘူးသူစိတ်ထဲမှာဘယ်လိုထားတော့ဆိုရင်မိကုန်းတစ်ခုကိုမေးလိုက်တယ်ဖြေနိုင်လို့ရှိရင်ဝမ်းသာမယ်
မဖြစ်နိုင်ဘူးဆိုရင်သူကဖြေပေးမယ်ဆိုတဲ့ကောင်းမြတ်တဲ့ရည်ရွယ်ချက်နဲ့အတိညာဉ်တွတ်တဲ့ဆေးရန်ဆိုတဲ့တစ်ဖက်သားပညာရည်တွတ်တဲ့စေဖို့ရည်ရွယ်ချက်နဲ့မေးတာမျိုးအဲ့ဒီလိုဒီနောက်ဆုံးကတော့အကောင်းဆုံးပဲရှင်သာရိပုတ္တရာမထေရကသူဟာသူများကိုမေးခွန်းမေးပြီဆိုလို့ရှိရင်ဖြေနိုင်ရင်သာဓုခေါ်မယ်မဖြေနိုင်ဘူးဆိုလည်းပဲဖြေပေးမယ်ဆိုတဲ့ရည်ရွယ်ချက်နဲ့
မသိလို့မေးတာမဟုတ်ဘူးအဲ့ဒါကြောင့်လို့မေးတယ်ဆိုတဲ့ပုဂ္ဂိုလ်ကလည်းပဲဟိုအမေးကျွဲကြောင်းသားကြီးတော့မဟုတ်တော့ဘူးเนาะအစင်တတ်မြင့်တဲ့ပုဂ္ဂိုလ်ကမေးလို့ရှိရင်အစင်တတ်မြင့်တဲ့မေးခွန်းဖြစ်မှာပေါ့အောက်တန်းကြတဲ့ပုဂ္ဂိုလ်ကမေးရင်အောက်တန်းမေးခွန်းပဲဖြစ်မှာပေါ့ဒါကြောင့်မို့ဓမ္မမေးခွန်းနေနဲ့ပတ်သက်လာလို့ရှိရင်တော့အမျိုးမျိုးရှိကြတယ်မျိုးမျိုးရှိဒါလည်းမှတ်သားစရာတစ်ခုပဲပေါ့နောက်တစ်ခါဒါကပါဠိတော်မှာလာတဲ့ပရိပု္ပ္ပစာပညာပရိပု္ပ္ပစာဆိုတဲ့ပညာပု္ပ္ပစာဆိုတဲ့တုတ်တံမှာလာတဲ့စကားတစ်ခုရှင်သာရိပုတ္တရာဟောတဲ့မေးသူတိုင်းဟာဒီအချက်၅မျိုးနဲ့ပတ်သက်ပြီးတော့မေးကြတယ်ဒီအချက်၅မျိုးပေါ်မှာအခြေခံရတယ်လို့မေးသူတွေရဲ့အရေးချင်းကိုရှင်သာရိပုတ္တရာမထေရ်မြတ်ထုတ်ပေါ်ပြီးတော့ပြတယ်နောက်တစ်ခုကတော့မေးခွန်းရဲ့မေးခွန်းမေးသူရဲ့ဒီအချက်တွေလည်းပဲပတ်သက်လို့ပဲสุลานิริตมหานิริตလို့ခေါ်တဲ့ပါဠိတော်တွေမှာလည်းလာတယ်အထက်ကရာတွေမှာလည်းပဲဒီစကားကိုထပ်ပြီးတော့ရှင်းပြထားတာတွေရှိတယ်မေဖို့မေးဤရွေချက်နဲ့ပတ်သက်ပြီးတော့အမေပု္ပ္ပစာ၅မျိုးဆိုပြီးတော့ထုတ်ထားတာရှိတယ်အဲ့ဒီ၅မျိုးကနံပါတ်၁ကဘာလို့ဆိုရင်အဋ္ဌိဋ္ဌသောတနာအဋ္ဌိဋ္ဌဆိုတာကိုဉာဏ်နဲ့မှမမြင်တဲ့အချက်ကိုမသိတဲ့အချက်ဇောတနာဆိုတာပေါ်ပြတာကိုမသိတာကိုသိခြင်းလို့နော်အဋ္ဌိဋ္ဌဇောတနာကိုမသိကြောင်းကိုထင်ရှားပြပြီးတော့သိခြင်းလို့မေးတဲ့မေးခွန်းမျိုးကအဋ္ဌိဋ္ဌဇောတနာလို့ခေါ်တယ်ခုနကရှင်သာရိပုတ္တရာဟောတဲ့အညာတုက္ကမောပညာပုစ္ဆတိတိကျလို့မေးတယ်ဆိုတဲ့အတိတ်ပဲနဲ့သွားတူတယ်ပေါ့နော်နောက်တစ်ခုကတော့ဒိဋ္ဌတန်တန္တနာတဲ့ဒီကိုတိပြီးသားအချက်နဲ့သူများရဲ့ဖြစ်ဆိုချက်ဒီနှစ်ခုကိုတိုက်ဆိုင်ခြင်းလို့စူးစမ်းခြင်းလို့မေးတဲ့အမေးမျိုးကြတော့ဒိဋ္ဌတန်တန္တနာလို့ခေါ်တယ်ဒိဋ္ဌဆိုတာကိုအသိဉာဏ်နဲ့မြင်ထားတယ်သိထားတယ်ကိုမြင်သိကိုမြင်ထားတဲ့အချက်သိထားတဲ့အချက်ကိုအခြားပုဂ္ဂိုလ်တွေရဲ့အသိအမြင်နဲ့နှီးနှောတိုက်ဆိုင်ကြည့်ချင်တာအဲ့ဒီရွယ်ချက်နဲ့မေးတာဟုတ်ဒိဋ္ဌတန်တန္တနာပု္ပ္ပစာလို့ဒီလိုခေါ်တယ်နောက်တစ်ခုကဘာလို့ဆိုရင်ခုမှအကြောင်းအရာတစ်ခုနဲ့ပတ်သက်ပြီးတော့မဆုံးပြနိုင်ဘူးဟုတ်တယ်လားမဟုတ်ဘူးလားမှန်တယ်လားမမှန်ဘူးလားဆိုတော့မဆုံးပြနိုင်ကိုယ်တိညာနဲ့မှမရှင်းဘူးတန်တရားဖြစ်နေအဲ့ဒီတန်တရားဖြစ်နေတာတွေကိုရပ်တန့်သွားစေခြင်းလို့မေးတဲ့မေးခွန်းကြတော့ဝိမတိတ်စေတနာတဲ့တန်တရားဖြစ်နေတာတွေကိုရှင်းတော့မေးတဲ့မေးခွန်းမျိုးတဲ့ဒါလည်းမသိလို့မေးတဲ့မေးခွန်းနဲ့မပါဘူးသိခြင်းလို့မေးတဲ့မေးခွန်းနဲ့အဲ့နောက်တစ်ခုကတော့ဘာလို့ဆိုအနုမတိပု္ပ္ပစာအနုမတိဆိုတာဖြစ်ဆုံးမဲ့ပုဂ္ဂိုလ်ရဲ့ထင်မြင်ချက်ကိုမေးတဲ့မေးခွန်းမျိုးဖြစ်ဆုံးတဲ့ပုဂ္ဂိုလ်ဟာဉာဏ်ဉာဏ်သိဆန်းသက်တဲ့အနေနဲ့မေးတာပေါ့ဉာဏ်ဉာဏ်သိဆန်းသက်တဲ့ပုဂ္ဂိုလ်နဲ့ဒီပုဂ္ဂိုလ်ဟာအသိဉာဏ်ထင်မြင်မှုရှိသလားသို့မဟုတ်မမှန်ကန်ကန်မြင်ရလားဆိုတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ထိုပုဂ္ဂိုလ်ရဲ့အလိုဆန္ဒထိုပုဂ္ဂိုလ်ရဲ့ထင်မြင်ချက်ကိုသိအောင်မေးတာကြတော့အနုမတိပု္ပ္ပစာလို့ခေါ်တယ်။
Hồi nấu xuống nó cứu chả rồi, cái thế tu cảm giác đàn bố xa nữa. Mấy đề sư vi mẹ lụ, tu nhá sư hạ phê vô sao mà mà hậu vũ. Cô cô đại phê vô mê ra, cái thế tu cảm giác đàn. Cô cô đại phê sô chên lụ, mê ra mê con này xin đi đề. Nhà mà sư gá mà lê sư đàn bộ nó. Ý tất đồ á sư ra bà lê sư yên sư bí rộ mê ra mê rộ. Qua cụ phê mê lụ mê ra mê con nhiều bộ. Eri mà nhớ sợ bây giờ thì khiến cụ rộng nhất đi mà. Mê gồm mê rẻ khả mạ rẻ. Nhớ sợ bây giờ anh đi nè ạ. Anh nữ bất đi bố xa. Phía xô mê bố gù yẹ. A tì nhàng hù sân tạp hù. Thô mô tù yẹ thêm nhìn chân cụ tì bố mê rạp chân tò chào. Anh nữ bất đi bố xa nè. Cô cụ rô. Cô cụ rô anh xin nên phía xô chân lô mê rẻ. Kể thê tiêu cầm nhà đạp bố xa. Tì nằm nhô đà xì lệ bố. Yes, of Yakuranga, Megon Toby, so he didn't come in about that day. Oh, Nana Laganata, my jibby. Pizawaking now, whom yes of Yam made a Ruban Nesawa, Anisawa. Johan Nesala, Anisala, Lucer, Throtin in Jacko, yes of Yam made. And the Lord and she had a Anisawa, they are looked to look she. Any Megon, you are a numity post under corner. อ๋อกระทิดุกระเมียดะปุษสาฤาก็กุตุสุราบาลเลยสุบิรกุตุจองศีญญะอกุตุสุราบาลเลยสุบิอกุตุจองศีญญะกระทิดุกระเมียดะปุษสาเอลุเมโกนี่เนี่ยปัดเสร็จปิรอดิโลงาမျိုးคว่นะงาမျိုးคว่นปิรปะทะมาสิแล้วแต่คาภิสุอะเมอัจฉะเนี่ยปัดเสร็จปิรเลยเมโกนี่ก็คว่ชาบาสิเด้ တချို့မိန်းကုန်းတွေကတတိယဖြေရမယ့်မိန်းကုန်းမျိုးဆိုတာရှိသေးတယ်အဲ့ဒါကိုဧကန်တပြာကရဏိယလို့ခေါ်တယ်ဧကန်တပြာကရဏိယဆိုတာတတိယဖြေဆိုရမှာခွဲခြားပြီးတော့ပြောစရာမလိုဘူးဒါက yes no question လို့ဟာမျိုးပေါ့ yes so yes ပေါ့ no so no ဟုတ်တယ်ဟုတ်တယ်ဆိုရင်ဟုတ်တယ်ပဲဖြစ်မဟုတ်ဘူးဆိုမဟုတ်ဘူးဖြစ် တိတိပါပါဖြေရမယ်မေကုန်မျိုးအဲ့လိုဟာမျိုးကိုဆိုလိုတယ်ပေါ့ဆိုပါစို့ယုတ်ဟာအနိစ္စလားလို့ဆိုမင်းအေးဟုတ်တယ်အနိစ္စပဲပေါ့နော်ဒီလိုပြောတာအဲ့ဒါဧကန်တပြာကရဏိယခွဲခြားပြောစရာမလိုဘူးလောကဖြေဆိုရမယ်စတာတခု ဒီမေကုံမျိုးကနောက်တစ်ခါကျတော့ဝိပစ္စပြာကရဏိယတဲ့တချို့မေကုံကျတော့ခွဲပြီးတော့မှဖြေရမယ်မေကုံမျိုးခွဲချမ်းစိတ်ပြပြီးတော့ဖြေရမယ်မေကုံမျိုးတတိယဖြေရမယ်ဟာမဟုတ်ဘူးတဲ့အနိစ္စဟာယုံလားလို့မေးလို့ရှိရင်အနိစ္စဆိုတာယုတ်ကြည်မကဘူးဝေဒနာတင်ညာသင်္ခါရလို့လည်းအနိစ္စပဲဝိညာဉ်လည်းအနိစ္စပဲ ဒီမေကုံမျိုးကြတော့ခွဲခြားစိတ်ဖြာပြီးတော့ဖြေရမယ်မေကုံမျိုးပေါ့အကယ်၍အနိစ္စဟာယုံလားလို့ဟုတ်တယ်လို့ဖြေလိုက်လို့ရှိရင်ဝေဒနာတို့တင်ညာတို့သင်္ခါရတို့ဝိညာဉ်တို့ကြံသွားမှာပေါ့နော်ဒါကြောင့်မို့လို့ဝိပစ္စဖြာကရဏိယခွဲခြားစိတ်ဖြာပြီးတော့မှဖြေရမယ်မေကုံမျိုးတွေတဲ့ဒါမျိုးတွေကနောက်မေကုံမျိုးကပฏิပု္ပ္ပံဖြာကရဏိယ မေးလာသူကိုပြန်ပြီးတော့မေးပြီးမှဖြေရတဲ့မေကုံမျိုးတွေတခါတည်းကမေကုံကမေးတာတော့မရှင်းတာရှိတယ်မရှင်းတာရှိရင်မေးတာကိုဆိုလိုတာလားလို့ပြန်ပြီးတော့မေကုံထုတ်ရမယ်သူ့ကိုအဲ့ဒါလို့မေကုံထုတ်ပြီးတော့သူ့စီကအဖြေရမှပြန်ပြီးတော့အဖြေပေးရတဲ့မေကုံမျိုးပฏิပု္ပ္ပံဖြာကရဏိယနောက်တစ်ခုကျတော့ထပ္ပဏိယဖြာကရဏိယ တချို့မေကုံးကမဖြေဘဲထားရမယ်မေကုံးနဲ့အဲ့ဒီမဖြေဘဲထားရတဲ့မေကုံးဆိုတာဘုရားမြတ်စွာရဲ့အကျမ်းစာမှာပိဋကတ်၃ပုံမှာမေကုံး၁၀ချက်ဆိုတာဘုန်းကြီးတို့ဗျာကတနဲ့အဗျာကတဆိုတဲ့ထဲမှာဟောထားတယ်လို့ဖြေစရာမလိုတဲ့မေကုံးဖြေလိုက်ရင်အမှားပဲရောက်သွားမှာမဖြေဘဲထားရမယ်မေကုံးအဲ့ဒါလို့မဖြေရမယ့်မေကုံးက၁၀မျိုးရှိတယ်ပေါ့
ไอ้เราเมโกนั้นผีอ่ะมาไม่เข้าผู้ไม่ผีอ่ะเมโกนชื่อสมมุติแม้มากาศีล่ะรู้สึกโหดูอ่ะไม่ศีลูด่าตูอ่ะเอกาตะญากรณีอ่ะไม่ศีลไม่ศีลูชื่อได้ศีลป่ะเนาะไอ้นี่ไม่ศีลได้กาหาญี่ปุ่นลงล่ะจามดีลงล่ะรู้มั้ยเนี่ยตูอ่ะไม่รู้ลงผิดပြောလို့မရဘူးเนาะအဲ့လိုဟာမျိုးထပလီယပြာကရဏီယလို့ပြောတာမရှိတာနဲ့ပတ်သက်ပြီးတော့မေးတဲ့မေးခွန်းမျိုးတွေအဲ့ဒီဟာမျိုးတွေကျွန်တော်ဖြေလို့မရတဲ့မေးခွန်းမျိုးကိုမဖြေပဲထားရတယ်အဲ့ဒီမဖြေပဲထားတာကိုပဲတချို့ကမြတ်စွာဘုရားကိုမလုံးချက်ပုဒ်တာတို့လို့ယဟန်မျိုးတွေကဖះမဖြေသူတို့ကမကျင့်တတ်ဘူးအဖြေပေးရမယ်မသိရင်မသိဘူးလို့ရှင်းရှင်းပြောဖို့ဝိလေကြောင့်မလောက်ပါနဲ့ဆိုတဲ့အထိပ္ပယ်ပြောနေဖះကိုဆွဆွဖြေလို့မရတဲ့မိဂုံမျိုးကိုမြတ်စွာဘုရားမဖြေဘူးပေါ့အိန္ဒိယမှာဓမ္မမိဂုံနဲ့ပတ်သက်ပြီးတော့အခုလို့မှတ်သားစရာတွေရှိကြတယ်ဒီကနေ့အဲ့ဒီဓမ္မမိဂုံနဲ့ပတ်သက်ပြီးတော့ပယုတ္တနိကေမှာပုံနမတုတ်ဆိုတာအဲ့ဒီတုတ်လေးကစပြီးတော့ဟောတာပုံနမဆိုတာပုံနပုံနမဆိုတာလာပြည့်နေလို့အဓိပ္ပာယ်ရတယ်တခြားဘာသာတွေနဲ့တော့ပူရဏိမာလို့ဒီလိုသုံးတယ်ပုံနမဆိုတာပုံနဆိုတာပြည့်တယ်မာဆိုတာလပုံနမာလာပြည့်နေလို့တော့ရဲ့နာမည်ကိုလာကြည့်လို့နာမည်ပေးထားတယ်နော်အဲ့ဒီတုတ်တံမှာမိဂုံလေးတွေဖြစ်လာတာကိုမြတ်စွာဘုရားကဖြေဆိုပေးတဲ့မိဂုံမျိုးဒါပိဋကတ်တော်မှာလာတဲ့အတိုင်အဲ့ဒီတုတ်တံမှာဒီမိဂုံနဲ့အဖြေဓမ္မမိဂုံနဲ့အဖြေတွေဟာဘယ်မှာဖြစ်ပေါ်လာသလဲဆိုတာမတန်းတင်ထားတာရှင်အနန္ဒာကပြန်ပြီးတော့ပြောပြတာတခါတော့မြတ်စွာဘုရားသခင်ကိုရမြတ်ဟာတဲ့တာဝတိပြည်တာဝတိမြို့ရဲ့အရှိဘက်မှာဝိတာခာကျောင်းမှကြီးဆောင်းထားတဲ့ပုပ္ဖာရာမဆိုတဲ့အရန်ထဲမှာမိဂရမတုပါတာရဆိုတဲ့မိဂရမတုပန္တာရဆိုရယ်ပြတ်တကြောင်းဆောင်ကြီးမှာတရင်သုံးနေတဲ့အချိန်မှာတဲ့ဒီတခုသောလမ်းပြည့်နေမှာမြတ်စွာဘုရားသခင်ကိုရမြတ်ထိုကြောင်းနဲ့အတွင်းမှာရှိတဲ့လွင်ပြင်မှာယဟန်တန်ခါမြောင်များစွာနဲ့ခြံရံပြီးတော့ထိုင်နေတယ်တန်ခါပြိတ္တကြီးနဲ့မြတ်စွာဘုရားအပြင်မဲ့ထွက်ပြီးတော့ထိုင်နေတယ်ဆိုတော့ဒါတိတ်အေးတဲ့ຢာတိတော့လည်းမဟုတ်နိုင်ဘူးပေါ့နော်ဘယ်နဲ့ပါပါပူတဲ့ຢာတိတော့ဖြစ်ကောင်းဖြစ်နေမှာပေါ့အဲ့တော့ကြောင့်မို့လို့လွင်မြင်မှာမျက်စောပြထိုင်းနေတော့ယံပရိသတ်တွေကခြံရံပြီးတော့နေကြတယ်ရှိတော့မျက်စောပြကအဆောက်အဦးထဲမှာထိုင်ပြီးဓမ္မယုံတို့မန္တတို့ထိုင်ပြီးဆိုရင်ရှင်ကပုံစံကမန္တလမာလာလို့ဆိုရင်အစာဦးတွေကခပ်ဝိုင်းဝိုင်းဆောက်ထားတဲ့သဘောရှိတယ်အလယ်မှာတိုက်တစ်ခုထားပြီးတော့ဆောက်ရသော်ဘုရားကထိုင်ပြီးဆိုလို့ရှိရင်အရှိတ်ကိုမျက်နှာလှည့်ပြီးတော့အလယ်ဘုံမှာရှိတဲ့တိုင်ကိုကြောပြပြီးတော့ထိုင်လေးရှိတယ်ဒါတော်တော်များများအစာဦးတွေမှာအလို့ထိုင်တယ်ဘုရားကအရှိတ်မျက်နှာလှည့်ပြီးတော့အလယ်ဘုံမှာထိုင်တယ်ယဟန်တန်ခါတွေကမြတ်စွာဘုရားရဲ့နောက်ကနေခြံရံပြီးတော့ထိုင်ရတယ်လူအောင်ပြိသက်တွေလာလို့ရှင်မြတ်စွာဘုရားရဲ့ရှေ့တဲကထိုင်ရတယ်ပေါ့ယဟန်တွေကနောက်ဘက်နံရံကိုအကျော်ပေးပြီးတော့မြတ်စွာဘုရားရဲ့နောက်ကနေအရှိဘက်မျက်နှာမူထိုင်ရတယ်တခါတော့မှပြိသက်တွေကအရှိဘက်ကိုကျော်ပေးပြီးမြတ်စွာဘုရားဘက်မျက်နှာမူပြီးတော့ထိုင်နေဆိုတော့ဘုရားကအလယ်ကောင်ကယဟန်တန်ခါတွေကနောက်ကဒဂရကမတွေကအရှင်းမျက်နာလားဆိုတော့ဝိုင်းပြီးတော့ထိုင်နေဆိုတဲ့အဓိပ္ပာယ်ရတယ်ပေါ့နော်အဲ့ဒီနေ့မှလည်းလွင်မြင်မှာမြတ်စွာဘုရားသခင်ကိုရမြတ်အဲ့เจ้าနိုင်လွင်မြင်မှာရ
ยันตังการิชายามิโรไทยนี่แล้วเมื่อสมัยเด็กที่ไปได้สระอารมณ์ยิ่งได้จ้าอารมณ์ยิ่งได้เด็กสกาวุทุบหัวบีโรบีโอเกเรก็อารมณ์ยิ่งบีโรดีอ่ะเอ็งรู้ปริยัติชายามิโรยันตังการิเนไทยนี่เด็กเฉยมา มีคนนี้มีฤทธิ์ชิดอะไรเนี่ยสอบยานเนี่ยตุยเด็กเขาไอ้ดวงอ่ะยานอรุบาสาเรมารุตามายานอรุบาลุที่ลูกป้าบีเมลุแต่กระนั้นเราไม่เชื่อเลยยี่ท่านที่กูรู้ว่าตามายานอรุบาลุมอกุปริยัติเรียนยานต่างอริเรมาด้วย จีเก้ข้าวสองบุรุษมาตู้ปีนี้ได้เนี่ยตุลาตู้ที่แบบปีนี้ได้เนี่ยตู้ยศสอบยาวสิกายเมื่อก็ไม่ได้ที่เมื่อก็ไม่ใช่ยี่เวจักตู้ยังจะจีบอะไรได้ดีกว่าเลยไหมยศสอบยาวก็เชี่ยวหอยแต่ยานนายอังสุเรจีเวเฉลี่ยตู้ป่าแต่จะบอกว่าตั้งก็ปีนี้ได้เท่ากันเลยบีโร เทจิวาจียานอรุวาก็ยศสาวยาโกมีโรเมสโลชินตัวยานอริฮะและเวทเพ็ปปะคงเดมาและกรอนลีเตียนบีโทบิโอตาชูตีเรอมูยาโกปยาชูตีเรอมูยามิโอและเวปปะคงโมมาเตียนบีโอและกรอนโท เอ็งรู้เล็กรู้ทูนี่ยังก็ท่ายศสาวยาวสิกุสิกุบีเรกามาเป็นแต่ยินจีเรเป็นยังไงที่ได้เข้าข้างงามีคนนี้มันไม่ยาวตัวรู้เอเชียโอกาสสิควินดาวน์เนี่ยสุดละไอ้ตรงเนี่ยสิเนาะโอกาสล่าสุดเลยได้ไหมฮะที่ว่าควินดาวน์เนี่ยสุดได้ไหมคนละจุด ปาลีพิจารณาเราโอกาสต่างกรอดะขึ้นอยู่เรามุบาสะเอ็ดียานว่าเลยเว้ยปีนั้นเลยมายศสอบยาโกอยู่ที่ปีบีโรยศสอบยาโกขึ้นดาวเนี่ยเสียบยาเรเสียบยาขึ้นอยู่ไหมพี่บุญยาด้วยเสียบยาขึ้นอยู่ไหมส่วนใหญ่ ธรรมะเนี่ยปฏิเดชเชลเลดีกูดีโร่ทศวรรษยาเมียนเดียวท้าเจมาร์เร่เสียบยาขึ้นอยู่ไม่สูมีวิญญาณสิแต่ลอยยินจีเรศกาลไม่ชอบเนาะลอยยินจีเรศเสียบยาขึ้นอยู่ไม่สูดีโร่มีวิญญาณสิบ้างสุรมยศสอบยาก็มาไม่ชีรสิ ไอ้ริกุโรก็มาที่จีสุรตัวตัวก็มาได้ยาบีโรแล้วสาวยาก็อยู่ที่เบบีเมลุตัวก็มาได้ยาลูกเชนตัวที่เป็นยังไงไทยเมลุเสมาบีเสียก็มาได้ยาอินตัวเล็กมาได้ยาจ่ายบางส่วนลีบีเร่เต็มไปหมดเนาะคุกเล่นลูกจีรีไลมาได้ยาปีจ่ายสามโยชิละเนาะไอ้นั่นลู เสียลูกเด็กบอกว่ามันได้ยาบีเมื่อวันนี้เมื่อนี้ไม่ใช่แต่เป็นลูกเด็กบอกว่าเรียกไทยหนูลูกมันโตลูกยศสอบยาเอ็นอะไรกูเมียบีโร่โอ้เสียบีเอาโน้ตสอบยาเอริยังกูไม่เอ็กคนนี้มาโกไทยไทยบีโร่มาที่จะเนี่ยเมื่อวันนี้ไม่ว่าลูกยศสอบยาคนไม่ได้เอริเมียยศสอบยาคนไม่ได้เดี๋ยวจะกลายมา ปุษะยะดาเก่งขดีสุดการเนี่ยสมัยคุณไปปุษะยะดาเก่งขดีสุดที่จะนำไม่ไหนมาเลยลูกพี่ที่จะนำไม่ไหนเนี่ยไม่จะนำไม่สุดได้แบบอยู่คุณพี่ที่สกามิวพี่ไหนนะพยายามไปสิจะเล็บกูเรียบร้อยมาลูกคุณมาอยู่เนาะ กูคิดว่าตามมาไม่เปล่าเลยจ้ะเราเชื่อว่าเราสิการิสปุษะยะดาเก่งขดีปุษะยะดาเก่งขดีสุดละยังอาเก่งขดี
เมติจินาผู้สะเมบาบาเวเมเมติจินาเมหลุပြောတာဟာချဲနေလောက်တဲ့သဘောမျိုးဖြစ်တယ်ပေါ့เนาะအဲ့ဒီလိုလုံနိုင်တာဘုရားတဆူပဲရှိတယ်ရှင်သာရိပုတ္တရာမထေရရှင်ဘုရားတပည့်တော်မေကုံမေပြရစီပါခွင့်ပြုရင်မေးခြင်းပါတယ်လို့သွားပြီးတော့တောင်းပန်မယ်ဆိုရင်ရှင်သာရိပုတ္တရာအဲ့ဒီလိုမပြောဘူးပု္ပ္ပသတ္တဝါဇာနေသမ္မာ မေပါရှင်ဘုရားမေးတယ်မေကုံကြားရတဲ့အခါမှာဖြေနိုင်မယ်မဖြေနိုင်ဘူးသိရပါလိမ့်မယ်ဒီလိုပဲပြောတာဒါသဗ္ဗိဉ္ဇံကမှာဒီနှစ်ချက်ကမတူတာတပ္ပိညုဖျားရှင်နေသားရင်တစ်ဖက်သားကနေပြီးတော့ခွင့်တောင်းလာတဲ့အခါမှာခွင့်ပေးတယ်ဆိုတော့ချွင့်ချင်မဲ့ခွင့်ပေးလိုက်တာအေးသိချင်တာမေးဆိုတော့သိချင်တာဆိုတာတွေကအများကြီးလေ တိကျနာရီမေးပါလို့ဆိုတာဒါတပ္ပိညုပဝရဏလို့ခေါ်တယ်ပဝရဏဆိုတာဖိတ်ကြားတာပေါ့အေးမေးတိကျနာမေးနိုင်ပါတယ်မေးပါလို့ဆိုတာခွင့်ပေးလိုက်တာတပ္ပိညုမြတ်စွာဘုရားများသာဒီလိုချင်းချင်းမဲ့ခွင့်ပေးနိုင်တယ်ဩရှင်သာရိပုတ္တရာလို့ပညာကြီးတဲ့ပုဂ္ဂိုလ်တောင်းပါပဲပု္ပ္ပသမေးပါတုတ်တော်ဟာဇာနေသမ္မာ အဲ့ဒီမေခွန်စကားကြားပြီးတဲ့အခါမှာအဖြေကိုသိရပါလိမ့်မယ်လို့ဒီစကားမျိုးနဲ့ပဲတုံ့ပြန်လေးရှိကြတယ်ပြန်ကြားလေးရှိကြတယ်အခုဒီတုဒ္ဓမှာမြတ်စွာဘုရားကအေးကိုနေရာမှာကိုထိုင်ပြီးတော့မေခွန်မေးပါကိုနေရာကိုထိုင်လို့ဆိုတော့အဲ့မှာကိုနေရာကိုထိုင်ရင်မေးပါလို့ဆိုတော့ကြံတဲ့ရဟန်းနေရထိုင်ရသက်တာအောင်လို့မြတ်စွာဘုရားကိုနေရာကိုထိုင်ပြီးတော့မေးပါ ခွင့်ပြုလိုက်တယ်အကယ်၍မတ်တည့်ရမေးနေလို့ရှင်သူတပည့်တွေကအကုန်မတ်တည့်ရပြီးနားထောင်အောင်မယ်ခါမျိုးဖြစ်လာတယ်ပေါ့နော်အဲ့ဒါကြောင့်ကိုနေရာကိုထိုင်ပြီးသိချင်တာမေးပါလို့မြတ်စွာဘုရားခွင့်ပေးလိုက်တဲ့အခါမှာအဲ့ဒီရဟန်းတော်ကမြတ်စွာဘုရားကိုမေးခွန်းနေဓမ္မမေးခွန်းနေနဲ့ပတ်သက်ပြီးတော့မေးတယ်ဒီတုတ်တယ်အဲ့တော့သူမေးတဲ့မေးခွန်းတွေကနံပါတ်1ကဘာလို့ဆိုလို့ရှင် ရှင်ရတဲ့ဥပါဒဏ်နဲ့ခန္ဓာ၅ပါးဆိုတာတဲ့ဝေရူပ္ပခန္ဓာဝေဒနာခန္ဓာရူပ္ပပါဒဏ်နဲ့ခန္ဓာဝေရဏုပါဒဏ်နဲ့ခန္ဓာသင်္ညုပါဒဏ်နဲ့ခန္ဓာသင်္ခါရုပ္ပခန္ဓာသင်္ခါရုပ္ပါဒဏ်နဲ့ခန္ဓာဝိညာဉ်ဥပါဒဏ်နဲ့ခန္ဓာနော်ဥပါဒဏ်နဲ့ခန္ဓာ၅ပါးဆိုတာအဲ့ဒီ၅ပါးမှန်ပါသလားတဲ့ဒါသူကမေးခွန်းကိုတယ်လိုက်တဲ့သဘောပေါ့နော် ရှင်ရတဲ့ဥပါဒณะခန္ဓာ၅ပါးဆိုတာအခုပြောတဲ့ခန္ဓာ၅ပါးဟုတ်ပါလားလို့ဆိုတော့ရသော်ပြအေးဟုတ်တယ်ဒါဧကန္တပြကရတယ်တတိယဖြစ်ဆိုတာဟုတ်တယ်မဟုတ်ဘူးပဲအဲ့တော့ရသော်ပြကမှန်တယ်ဥပါဒณะခန္ဓာ၅ပါးဆိုတာဒီ၅ပါးပဲပြောတာတခြားမရှိဘူးရုပ်ဆိုတဲ့ဥပါဒณะခန္ဓာဝေဒနာဆိုတဲ့ဥပါဒณะခန္ဓာသင်ညာဆိုတဲ့ဥပါဒณะခန္ဓာ တင်္ခါရဥပါဒณะခန္ဓာဝိညာဏဥပါဒณะခန္ဓာဒီ၅ပါးပဲဒီနေရာမှာခန္ဓာနဲ့ဥပါဒณะခန္ဓာဘာတူးတာတော့ခန္ဓာဆိုတာတမန်စုထားတဲ့အစုကိုပြောတာဥပါဒณะခန္ဓာကျတော့တဏှာဒိဋ္ဌိတို့ဖြင့်ဆွဲလန်းเสียဖြစ်တဲ့ခန္ဓာဟုတ်ဒီလိုဆိုလို့ရနော်တဏှာဆိုတာဒီငါဟာလို့တွေ့တာရတဲ့တဏှာမျိုး ဒိဋ္ဌိဆိုတာငါရဲ့အတ္တဆိုတဲ့မှားရင်းနဲ့အမြင်အဲ့ဒီတဏှာနဲ့ဒိဋ္ဌိဆိုတဲ့အစွဲလန်းနဲ့ဆွဲလန်းအပ်တဲ့ခန္ဓာကိုဥပါဒณะခန္ဓာလို့အဲ့တော့ဥပါဒณะခန္ဓာလို့ပြောလိုက်လို့ရှင်တဏှာဒိဋ္ဌိတွေကအာယုပြုတ်လို့ရတဲ့ဆွဲလန်းလို့ရတဲ့ခန္ဓာဆိုတာလောကိခန္ဓာပဲရှိတယ်လောကုတ္တရာခန္ဓာじゃလောကုတ္တရာခန္ဓာဆိုတာလောကုတ္တရာတရားကိုပြောတာနော် ဘယ်တော့မှမသိဘူးဘယ်တော့မှမရဘူးတဲ့တရားကိုဘယ်လိုလုပ်ပြီးတော့ဆွဲလန်းမှာတော့ဆွဲလန်းနေရာမရှိဘူးပေါ့မတရားဖို့တရားနိဗ္ဗာန်တရားဥပါဒณะခန္ဓာမှာမဆိတ်ဖို့စိတ်တရားဥပါဒณะခန္ဓာလည်းမပါဘူးပေါ့လောကုတ္တရာစိတ်စေတသိက်တရားလောကုတ္တရာလည်းမှာလည်းပဲယုတ်မှန်တရားကတော့ဥပါဒณะခန္ဓာကြီးပဲပေါ့ဝေဒနာကြတော့လောကီလောကုတ္တရာနှစ်ခုရှိတယ်သင်ညာလည်းလောကီလောကုတ္တရာနှစ်ခုရှိတယ်သင်္ခ
ลกุตตระขันธ์น่ะจ้ะอุปาทานเนี่ยอายุไม่ผิดปุ๊ดอกิริจ้ะอุปาทานเนี่ยอายุผิดเด้ถ้าอย่างงั้นอุปาทานเนี่ยขันธ์ตัณหาทิฏฐิโดดเสวลันอัตเตยกเวรณาติญญานติงคาระวิญญาณโลสรดิขันธ์ 5 ဘာဖြစ်လို့လဲဆိုတော့ဝိပဿနာဆိုတာဒီအစွဲချုပ်ဖို့ရှိရတာဖြစ်တော့ကြောင့်ဆွဲလန်းတဲ့ခန္ဓာကိုပဲရှိရမယ်ငါကဘာမှမစွဲတာဟောသွားပြီးရှုတယ်အမလို့လို့ပြောဆိုလို့တာပေါ့နော်ဝိပဿနာရဲ့အာယုံကိုပြဖို့ရတဲ့ဥပါဒနာခန္ဓာ၅ပါးကိုမြတ်စွာဘုရားဟောတယ်ဒါကိုဒီယဟန်ကမေးတာအရှင်ဘုရားဥပါဒနာခန္ဓာ၅ပါးဆိုတာဒါလားလို့ဆိုတော့အေးဟုတ်တယ်ဥပါဒနာခန္ဓာ၅ပါးမိဘဟိုဒီလ
ဒါဖြင့်ဥပါဒံဆိုတာရဲ့ဥပါဒံနဲ့ခန္ဓာဆိုတာရဲ့ဒီနှစ်ခုကတူတူလားသုံးဖို့တခြားစီလားသူမေးတယ်ဘယ်ကောနော်ဥပါဒနာနဲ့ဥပါဒံနဲ့ခန္ဓာတူတူပဲလားတခြားစီလားလို့ဆိုတော့မြတ်စွာဘုရားဘယ်လိုဖြေလို့လဲတူတူလည်းမဟုတ်တခြားစီလည်းမဟုတ်ဘူးတဲ့ခွဲတူတူလည်းမဟုတ်တခြားစီလည်းမဟုတ်ဘူးအဲ့ဒီခန္ဓာကိုဆွဲလန်းတဲ့ ไอ้ขันธ์ก็สวยลั่นเนี่ยสันดารากะโหตันเลยสันดารากะสัตตนาโหပြောတာခန္ဓာကိုဆွဲလန်းเนี่ยสันดารากะโหตันဒီမြတ်ឧបဒံလို့ပြောတာဒီမြတ်ကမြတ်စွာဘုရားဒိဋ္ဌိကိုထည့်မပြောเนาะအဲ့ဒီสันดารากะလေးဒါလင်းឧបဒံခန္ဓာကအဲ့ဒီสันดารากะဟာလည်းပဲခန္ဓာတည်းမှာပါနေတာမဟုတ်လားပါနေတာဖြစ်တော့ကြောင့်တူတူလို့ပြောလို့လည်းမရဘူး တခြားစီလိုလည်းပြောလို့မရဘူးအဲတခြားစီလိုပြောလို့မရသေးတဲ့ကြောင့်အဲ့ဒီခန္ဓာ၅ပါးထဲမှာဆွဲလန်းတဲ့တဏ္ဍာရာဂ၄ပါးနဲ့ឧបဒံဒီလိုပဲမြတ်စွာဘုရားဖြေလိုက်တယ်เนาะနောက်တစ်ခုကတော့မေးတယ်အရှင်ဘုရားတဲ့အဲ့ဒီឧបဒံတွေဟာឧបဒံနဲ့ခန္ဓာ၅ပါးဟာ ဘာကိုအခြေခံပြီးတော့ဖြစ်လာပါသလဲတဲ့သူမေးတယ်မေးပေါ့ဥပါဒဏ်နဲ့ခန္ဓာ၅ပါးဒီဘာကိုအခြေခံပြီးတော့ဖြစ်လာပါသလဲဆိုတော့မြတ်စွာဘုရားကသန္ဓရာဂကိုအခြေခံပြီးတော့ဖြစ်တယ်သန္ဓမူလကသန္ဓလို့ဆိုတာဒီနေရာမှာရာဂကိုပြောတာလို့ဒီလိုမှတ်တခါတည်းကမြတ်စွာဘုရားကရာဂကိုသန္ဓလို့တောင်းတယ်ကြည့်လေကာမိသန္ဓလို့ပါလို့ဆိုတာတဏ္ဍာရာဂကိုသန္ဓလို့ခေါ်တာဒီနေရာမှာ တချို့နေရာမှာတော့သန္တာဓိပတိလို့เนาะသန္တိပါဒလို့အဲ့ဒါမျိုးကြတော့ဒီသန္တာကတဏှာကိုပြောတာမဟုတ်ဘူးသူ့နေရာနဲ့သူအဓိပ္ပာယ်ရှိရတယ်ပေါ့အခုဒီနေရာမှာတော့မြတ်စွာဘုရားဥပါဒနဲ့ခန္ဓာသည်သန္တာကိုအခြေခံပြီးတော့ဖြစ်တယ်ဆိုတာရာဂကိုအခြေခံပြီးတော့ဖြစ်တယ်ဒါကဒုက္ခသမုဒယရိယသစ္စာဟောတာနဲ့တူတူပဲပေါ့ တဏှာဒီဒုက္ခသမုဒယခန္ဓာကဒုက္ခထိုဒုက္ခရဲ့အကြောင်းတရားဟာတဏှာပဲဒါကြောင့်မို့လို့ဥပါဒနဲ့ခန္ဓာရဲ့အခြေခံအရင်းအမြစ်အကြောင်းကဘာလဲလို့ဆိုတော့မြတ်စွာဘုရားတဏှာလို့ဖြေတာပဲသို့တော်ဒီနေရာမှာသန္တာလို့ဖြေလိုက်တယ်တူတူပဲပေါ့သန္တာမူလကလို့ဒီလိုဖြေတယ်အဲ့လိုဖြေပြီးတဲ့အခါမှာအဲ့ဒီသန္တာရာဂဟာ ကွယ်ပြာချမ်းသာမှုရှိနိုင်သလားတဲ့ခန္ဓာ၅ပါးပေါ်မှာကွယ်ပြာချမ်းသာမှုတွေရှိနိုင်သလားလို့ဒီမေခွန်းမေးတယ်။သန္တာရာဂဝိမတ္တသန္တာရာဂတွေကွယ်ပြာမှုရှိနိုင်သလားဆိုမြတ်စွာဘုရားရှိနိုင်တယ်တဲ့ဘယ်လိုကွယ်ပြာရှိတာတော့လို့ဆိုတဲ့အခါကျတော့တတ္တဝါတွေရဲ့စိတ်အစဉ်မှာတခါတရံကျတော့အေးအနာဂတ်ကာလမှာငါဒီလိုယုံမျိုးလေးရှိရင်ကောင်းမှာပဲဆိုတဲ့သန္တာ တယောက်နဲ့တယောက်မတူညီနိုင်ဘူးပေါ့တယောက်ကအသားဖြူခြင်းနဲ့တယောက်ကအသားမဲခြင်းနဲ့ဒီလိုလဲလာအောင်မှာပေါ့နော်အေးဖြူရကြိုက်တဲ့လူကလည်းရှိတာမဲတာကြိုက်တဲ့လူအဖြူကလည်းအမဲအောင်ဆိုရင်ဆိုတာပဲအမဲကလည်းအဖြူအောင်ဆိုရင်ဆိုတာပဲနော်အသားမဲတဲ့လူကစိတ်ညစ်နေမယ်လို့လည်းမအောင်မေ့လို့နဲ့အမလေးသူအမဲလေးကိုသူသဘောကျဖြူတဲ့လူကလည်းမဲခြင်းနဲ့တချို့ဥရောပအဖြူမလေးမဲခြင်းလို့အမဲရောင်ဝတ
Sabi anda zaman ada, cuyau nu tu bawa jalan, sesu jalan ni. Ero sana ragazwa, betul ulu dilup jora, no. Tercua cuyau zaman ada, anda je cendol sesu. Anda zaman ada, cah yau jalan lu sesu. Oh, sana ragazwa mata. Dilup yau mupsin, kau mabe. Kansa je ne pada lalu je ne, dilup kansa je nyuri sih, kau mabe. Madaja ne pada lalu sih ne, siye. Dilu madaja tenja sih engkau mabe. Tengkara ne pada lalu sih ne, siye. Dui chani dahyu sih engkau mabe. Ati sih ne pada lalu sih ne, dilu ati sih nyuri sih engkau mabe lo. Tahu ne du madunyi re sana re sih lo, sana raga kuaja chana buah senai ne lo. Ya saya dilu kau cipi mabe, no. Nah tuan mego sek mere, sebab kanalu kor, hari kanalu kor boya dah dah dekua panai, kanda sura asu, tau English lu jangan lu sini, Greek lu jangan, Greek sura asu jora, no group asu thare asu, kanda, kanda sura asu we, tapi yang kanalu jono ni lau, macam di Belok dahina ni mah, sulu pionai ni usul, jasanya, susu ni tercampur gula, jauh semua. Jauh ini nanti nanti harap punya di kanaga bah, jauh tu kuda macam, ada kah jauh sih deh, besok bah jauh sih deh, anaga jauh sih, mah susu ada semua, ada iye, anaga iye, besok bah iye, nampi lo, isada iyo, bahira iyo. Kota nama apa saja itu, turuata nama apa saja itu. Nada kuat, yang nyanyi yang kau nyanyi hina pendida. Nau allah rika tu kuma, acan sa yang tinggi re yang, nau hina yang pendida yang. Nada kah, yang dure tadi ke yang tu dure yang tu, wira. Wira ni yang apa cerita itu, ni re ni yang apa cerita itu, away ni sura lewe ti dalu sih, ani mati dalu away, di luar dia banyak jor, no. Kalau bangun dia kajar, tuah setemu kelu ya, setemu sih, ada anaga, isuban, isaja, beheda, olarika, tukuma, hina. Penida duri tadi ke sebilah. Oh, ini lu sedemiu, amiu sari, kelu yare hari. Kanda su tabiro, alamu cumbiro, kanda su dilubjola hari. Todi we wirna lewe su, tenyaga le su, tengkaraga le su, wenyana le su we. Ini lu pausu thare, tuhau yinjumbiro. Oh, kanda lubjola. Tadi dah ini dah nak kanal lu jauh ya tu, hari setemu ni sulu jora tu, ya soalnya. Yang dah saya sebab sih lu rupa kanal lu jora mahabu, wira tumbiu mahabu sih lu wira kanal jora mahabu, no. Eri setemu kue piang lu, setemu ni kue calu ya lu, eri setemu lu bawa awal sudah le sulu lu kanal lu jora tu. Dah kanalu konai ne dah dah dekuk jauh, ya soalnya telefon. Nai mana jaro kanal surat ni mana bang, apa lu rosak? Nai mana dulu sumsi? Ada naga besok bangsa masihu, isada masihu, bayda demiure masihre, nai mana? Hina masihu, penida dekha masihre, no? Dure tadi kesuai ni ama, dure itu versi deh lo, away versi deh lo, dulu susah biasa biasa. Nih bang, ada lo nampu kau lo meja lo, kanda asal tema mete lo, dulu jora, no? Era jamu lo, kanda apa sih boleh ada yang dah ga? Eri sedemu kau lo yare hau, kanda lo dulu jora. Eri megongu biasa biasa, di tadi dah ne, dulu sih lai deh. Era Yang ada wajah biru tu, mungkin sebiji ramai. Sebenarnya, rupa kandang lu kau boleh, cawan dia panai,
รูปขันธ์5ขอผู้อย่างด้วยท่องคู่ဖြစ်တယ်အကြောင်းတရားဘာလဲဘာကြောင့်รูปขันธ์လို့ခေါ်နိုင်တာလဲဆိုမြတ်စွာဘုရားအဲ့ဒီမိဂွန်ဖြစ်တာမဟာဘုတ်4ပါးပဲတဲ့မဟာဘုတ်4ပါးရှိနေလို့รูปขันธ์လို့ခေါ်လို့ရတာဟာတဲ့ဘာလို့လို့ဆိုရင်ရုပ်အလုံးဟာမဟာဘုတ်4ပါးပေါ်မှာအခြေခံတာကိုမဟာဘုတ်4ပါးကိုမမီပဲနဲ့ဥပါဒါယုတ်ကြီးရှိမှမရှိနိုင်တာဟုတ်နော် အဲ့တော့ယုတ်ကြီးရဲ့အဓိကယုတ်လို့ခေါ်လို့ရတာအောင်ပါအဲ့ဒီမဟာဘူလေးပါအဓိကဖြစ်တယ်ပေါ့ဒါကြောင့်မဟာဘူဒဆိုတာပေါ့ဂရိတ်အပီယရင်အကြီးကျယ်ပေါ်လွင်ထင်ရှားနေတင်းတင်းရှားရှားကြီးဖြစ်နေလို့ဒီမဟာဘူဒမဟာဘူဒဟာရူပခန္ဓာလို့ခေါ်ဖို့ရတဲ့အဓိကအကြောင်းတစ်ခုဖြစ်တယ်ဒါပြင်များတဲ့ဝေဒနာတို့တင်ညာတို့သင်္ခါရတို့ ဒီလိုခေါ်ဖို့ရအတွက်ကတော့ဘာကြောင့်ခေါ်ရတော့ねအဲ့လိုဆိုတော့သစ္စာဘုရားဖြစ်တယ်ဝေဒနာလို့ခေါ်ရခြင်းအကြောင်းဝေဒနာလို့ပြောဖို့ရအတွက်အဓိကအကြောင်းကဖတ်တာပဲတဲ့ဖတ်တာပြီးဆရာဝေဒနာလေဖတ်တာပြီးဆရာဝေဒနာလို့သာရှိတာဖတ်တာပြီးဆရာသင်ညာဖတ်တာပြီးဆရာသင်္ခါရလို့တော့မရှိဘူးမရှိပေမဲ့လို့စေရသိသိချင်းတူတူပဲသူတို့ကအဲ့ဒါကြောင့်မလို့ เวทนารูปติญญารูปติงขารารูปဆိုတာဖတ်တာကအာယုန်နဲ့ဆက်သွယ်ပြီးမှခံစားလို့ရတယ်မှတ်သားလို့ရတယ်စိတ်ဆော်လို့ရတယ်ဒါကြောင့်မလို့ဖတ်တာဟာဝေဒနာခန္ဓာတင်ညာခန္ဓာသင်္ခါရခန္ဓာလို့အမြင်ပြည့်ညတ်ဖို့ရတဲ့အကြောင်းပဲလို့ဒီလိုခေါ်တာเนาะအဲ့လိုခေါ်တယ်ဒါဖြင့်ဝိညာဉ်နဲ့ခန္ဓာလို့အမြင်ပြည့်ညတ်တင်ဖို့ရအကြောင်းကဘာလို့ခရားဆိုတော့မြတ်စွာဘုရားနာယုတ်ပဲတဲ့ နာနဲ့ယုတ်နဲ့ဘာလို့လို့ဆိုဝိညာဏပစ္စယနာမရူပံတို့ရှိတယ်လို့နာမရူပပစ္စယဝိညာဏလို့လည်းအပြန်အလှန်ရှိတယ်။ဟောပရိစ္ဆသဘောပ္ပံအဲ့ဒါလို့ပြန်လှန်ဟောတာရှိတယ်။ဝိညာဏပစ္စယနာမရူပံနာမရူပပစ္စယဝိညာဉ်။ဝိညာဉ်ရှိလို့နာယုတ်ဖြစ်ရတယ်နာယုတ်ရှိလို့ဝိညာဉ်ကလည်းရည်တည်လို့ရတယ်ပေါ့။အဲ့ဒါကြောင့်မလို့နာယုတ်ဝိညာဉ်လို့တတ်မှတ်ဖို့ရတဲ့ ဝိညာဉ်နဲ့ခန္ဓာလို့တမ္မဖော်ပြဝေးရအတွက်အကြောင်းကဘာလို့ဘုရားလို့မေးနန်းနဲ့ရုပ်ပဲတကယ်ကြီးနန်းနဲ့ရုပ်နန်းဆိုတာဒီနေရာစေတသိက်တွေကိုပြောတာဟောအဲ့ဒီနန်းနဲ့ရုပ်မှာမရှိလို့ရှင်ဝိညာဉ်နဲ့ခန္ဓာလို့တမ္မဖော်ပြစရာမရှိဘူးတဲ့ဟောအဲ့ဒီရဟန်းရဲ့မေးခွန်းတွေကိုမြတ်စွာဘုရားဒီလိုဖြေတယ်နောက်တစ်ခုမေးခွန်းကသူမေးတာဘာလို့ဆို ရှင်ဘုရားတက္ကရာဒိဋ္ဌိတက္ကရာဒိဋ္ဌိနဲ့ပြောတယ်တက္ကရာဒိဋ္ဌိကဘယ်လိုဖြစ်လာတော့တက္ကရာဒိဋ္ဌိကသူ့အတူဖြစ်လာတာမဟုတ်ဘူးတက္ကရာဒိဋ္ဌိဖြစ်ပုံကိုမြတ်စွာဘုရားဘယ်လိုဟောတော်လဲသူတော်ကောင်းတရားကိုမကြားဘူးမနာဘူးသူတော်ကောင်းတရားကိုမနာဘူးတဲ့ဘောဓုတ္တမရှိတဲ့ပုထုရှင် အရိယပုဂ္ဂိုလ်တွေကိုမမြင်ဘူးမတွေ့ဘူးအရိယပုဂ္ဂိုလ်တွေရဲ့တရားဓမ္မနဲ့ပတ်သက်ပြီးတော့ဆုံးမသွန်သင်ထားမှုသင်ကြားပြသထားမှုမရှိတဲ့ပုဂ္ဂိုလ်တဲ့။နောက်တမ္မပုဂ္ဂိုလ်ဒီလိုသင်ကြားထားတဲ့ပုဂ္ဂိုလ်မှာတက္ကရာဒိဋ္ဌိကအနုတ္တိယအနေနဲ့ရှိကောင်းရှိနိုင်တော်လည်းပဲတောတပ္ပမဖြစ်သေးရင်အနုတ္တိယအနေနဲ့ရှိတော်လည်းပဲထားကြွနေတဲ့ပရိယုဌာဏအနေနဲ့တော့မရှိဘူ
ไอ้นี่โดนตะกะเรดิဖြစ်တာမဟုတ်ဘူးစဉ်းစားပြီးတော့မှတွေးခေါ်လာတဲ့အခါမှာမာယွနဲ့အမြင်တစ်ခုဖြစ်လာတုဒ္ဒန်တစ်ခုမှာမြတ်စွာဘုရားဟောတယ်ကလေးပေါင်းစားလေးကလေးပေါင်းစားလေးဟာတဲ့တက္ကရာလို့ဆိုတာတော့မသိပဲနဲ့ဘယ်လိုလုပ်ပြီးတော့သူ့တက္ကရာဒိဋ္ဌိရှိမှာတော့တဲ့ဒီလိုခေါ်လာတာရှိဒါဆိုလိုတာကဘာကိုပြောတာလို့ဆိုပရိယုဌာဏအနေနဲ့မာယွနဲ့အယူဆ ตุมาဖြစ်ပေါ်လာတာမရှိဘူးလို့ပြောတော့เนาะအဲဒီမှာခန္ဓာ၅ပါးနဲ့ပတ်သက်ပြီးတော့တက္ကရာဒိဋ္ဌိဘယ်လိုဖြစ်လာတော့တက္ကရာဒိဋ္ဌိဖြစ်ခြင်းရဲ့အကြောင်းမှထည့်ပြီးတော့ဟောတာနံပါတ်၁ကဘာလို့ဆိုအတုတ္တဝါပုထုဇဉ်တော်တရားဓမ္မနဲ့ပတ်သက်ပြီးတော့ကြာဘူးနာဝမရှိတဲ့ပုထုဇဉ်ပုဂ္ဂိုလ်တရားဓမ္မနဲ့မကြာဘူးလို့တရားဓမ္မနဲ့ဆုံးမသွန်သင်ထားခြင်းမရှိလို့ အရိယာပုဂ္ဂိုလ်တွေနဲ့မတွေ့ဆုံဘူးလို့အရိယာပုဂ္ဂိုလ်တွေရဲ့တရားဓမ္မမှာဆုံးမသွန်သင်ထားတာမရှိလို့အဲ့ဒီပုဂ္ဂိုလ်ဟာ
တွေးပြီးရှုမြင်ပြီးဆိုလို့ရှိရင်ဘယ်လိုရှုမြင်တော့ဆိုရင်ရုပ်ကိုအတ္တလို့သူကရှုမြင်တယ်တချို့ကရုပ်ကိုပဲအတ္တအတ္တဆိုတာရုပ်ပဲနော်အတ္တဆိုတာဆိုလိုတာကဒါရှင်းရှင်းလေးပဲငါမျက်စိငါသုံးချတယ်လို့ရတယ်ငါမျက်စိငါပိုင်တယ်လို့ဒါလူတွေလက်ဒီတိုင်းပဲတွေးနေကြတာပဲကိုယ်လည်းကိုယ်ချေကိုယ်သုံးညင်တယ်လို့သုံးလို့ရတယ်ကိုယ့်ရဲ့အလိုတိုင်းဖြစ်တယ်လို့ထင်ကြတာပဲလေ အေးအကြောင်းတရားညင်ညွတ်နေတဲ့အချိန်ကျတော့ကိုယ်ဆန္ဒဖြစ်တဲ့အတိုင်းရနေတာပေါ့ကဲလေဖြတ်သွားပြီဆိုရင်ဘယ်နဲ့နေလဲရနေတယ်အဲ့တော့ကိုယ်ပိုင်နာမဟုတ်ဘူးဆိုတာလေဖြတ်သွားရင်တော့တေချာနေပြီပေါ့ရှိတော့ရှိတယ်သုံးလို့မရလေဖြတ်နေအဲ့ဒါဘာလို့လေဖြတ်တယ်ဆိုတာအကြောင်းအကျိုးတွေပြတ်သွားတာပြောတာလေဆရာကွန်ဒီရှင်းတွေပြတ်သွားတာလေအဲ့ဒါကြောင့်မလို့ ကိုယ်ပိုင်တယ်လို့ထင်တယ်ဟာကိုယ်ကပိုင်မှမပိုင်တာဟုတ်ဒါကြောင့်မလို့ယုတ်ကိုတချို့ကအတ္တလို့ရှုမြင်တယ်တချို့ကတော့အဲ့ဒီယုတ်ကိုအတ္တလို့မရှုမြင်ပဲလို့ရှုမြင်လို့ဆိုတော့ဒုယုတ်ကြီးဟာအတ္တပိုင်တဲ့ပစ္စည်းတစ်ခုပဲလို့ဒီလိုမြင်တယ်တချို့ကတော့ယုတ်နဲ့အတ္တကိုခွဲခြားပြီးတော့မြင်တယ်ဒါကနာမ်ကိုရှုတဲ့သဘောပေါ့လေ အတ္တမှာရုပ်ရှိတယ်သို့မဟုတ်ယုတ်သည်အတ္တရဲ့ပိုင်ဆိုင်တဲ့ပစ္စည်းဖြစ်တယ်ဆိုတော့အတ္တကိုနံလို့သဘောထားပြီးတော့ယုတ်ကိုအတ္တရဲ့ပိုင်ဆိုင်တဲ့ပစ္စည်းအနေနဲ့ရှုမြင်တယ်နောက်တစ်ခုကဒီအတ္တဆိုတဲ့သဘောယုတ်ထဲမှာအတ္တဆိုတာတည်ရှိတယ်လို့ဒီလိုရှုမြင်တယ်တချို့ကလည်းအတ္တပေါ်မှာယုတ်ဟာတည်ရှိနေတယ်လို့ဒီလိုရှုမြင်တယ်ရှုမြင်ဖို့ရှုမြင်ပြီး၄မျိုး ရူပခန္ဓာနဲ့ပတ်သက်ပြီးတော့ရှုမြင်ပုံ၄နီးနံပါတ်၁ကယုတ်ကိုအတ္တလို့ရှုတယ်နံပါတ်၂ကယုတ်ဟာအတ္တရဲ့ပိုင်တဲ့ပစ္စည်းလို့ရှုတယ်နံပါတ်၃ကယုတ်ထဲမှာအတ္တဆိုတာရှိတယ်လို့ရှုတယ်နံပါတ်၄ကအတ္တပေါ်မှာယုတ်ကမိနေတယ်လို့ရှုတယ်တဲ့ဟောဒီပုံစံမျိုးသွားတာအဲ့တော့မြင်ပုံမြင်နီးတရားနဲ့တရားမတူဘူးပေါ့တွေးပုံတွေးနီးမတူဘူးတို့တူပဲ เวทนาตัญญาติงคาระวิญญาณโนแล้วเวโทตุเวไอ้4မျိုးမျိုးปาไล่ได้ไอ้ขาเจอลิงาฤตักกะอะเดฐิ20ลุติโลပြောน่ะเนาะคันธ์5บาเนี่ยปัดเสร็จพี่แล้วอัตตะโลอยู่ซ้ําหมู่มาเยเนี่ยอยู่ซะ20ผิดปอลาเนี่ยดาตักกะอะเดฐิผิดปอบ่มั้ยเตะตรุกองเตียะก็ไม่จ้านาหูลุกตรุกองเตียะเนี่ยปัดเสร็จพี่ตินปะท่าน่ะไม่ใช่ลุก သူတော်ကောင်းတွေနဲ့မဆုံစည်းဘူးတဲ့ပုဂ္ဂိုလ်ဟာဒီအတွေးမျိုးတွေတွေ့ပြီးတော့သူတဏ္ဍာမှာခန္ဓာ၅ပါးနဲ့ပတ်သက်တဲ့မာယွန်းနဲ့အတွေးတွေဟာဖြစ်လာနိုင်တယ်ဒါတက္ကရာတိတိဖြစ်ပုံပြောတာအဲ့ဒီမှာဒီရန်တော်မြတ်စွာဘုရားကဒီလိုဖြေလိုက်တဲ့အခါသဘောကျပြီးတော့ရှင်ဘုရားတက္ကရာတိတိမဖြစ်တာကြတော့ဘယ်လိုတော့လို့ဆိုတော့မြတ်စွာဘုရားရှင်းဟောတယ်အေးအရိယသူတော်ကောင်းတွေကြတော့ သူတော်ကောင်းတွေရဲ့တရားကိုကြားနာတယ်ဆုံးမသွန်သင်မှုရှိတယ်သူတော်ကောင်းတွေနဲ့တွေ့ဆုံတယ်အဲ့ဒီတရားတော်မှာကိုကြားနာထားရသည့်အတွက်ကြောင့်သူကယုတ်ကိုအတ္တလို့ဘယ်တော့မှမမြင်ဘူးနော်ယုတ်ဟာယုတ်တရားပဲလို့မြင်တယ်ယုတ်ကိုအတ္တလို့မမြင်ဘူးယုတ်ကိုအတ္တရဲ့ပိုင်ဆိုင်တဲ့ပစ္စည်းလို့လည်းမမြင်ဘူးယုတ်တရားပေါ်မှာအတ္တရှိနေတယ်လို့လည်းမမြင်ဘူးအတ္တထဲမှာယုတ်ရှိနေတယ်လို့လည်း
ยัสสะยาดิโลဖြည့်ရှင်းလိုက်တယ်အဲ့ဒီမေးခွန်းရဲ့မေးခွန်းနေကနှစ်ခုမေးပြီတဲ့အခါကျတော့ကောင်းပါပြီဗျာတဲ့တပည့်တော်နောက်ထပ်မေးခွန်းနှစ်ခုမေးပြရစေအောင်ဆိုဆက်မေးတယ်ဘာမေးတော့ဆိုတော့သူမေးပုံကသရှင်ဗျာတဲ့ရုပ်ရဲ့ရူပခန္ဓာရဲ့ ตายาภวยอัตตาระอภิอนาสาอารีนวะลุ่ญญ์หมู่เนตรณะอัตตาระเยอารีนวะเยเนตรณะอัตตาระสระจินัสเสยอัจฉะตายาเสยตฤตาเสยอัจฉะอารีนวะสระอภิอนาสาเนตรณะสระไอ้ยุคเดียรี่ก็ถั่วเหมี่ยวผู้เยถั่วปอก ဒီသုံးခုရှင်းပြပါဗျာတဲ့ဒီသုံးခုသိကြပါလေရုပ်ရဲ့ตายาเสียဆိုတာဘာပါလဲဆိုတော့
ยศสอบยาเอ๊ะยกโกจ้องอยู่พี่แล้วทุกข์ตมนัตตาโลสว่าผิดเลยหุบดาบ่เนาะอตันเลโกจี้พี่ตายาได้อตันเลน้าถองได้ก็วันตาเนี่ยจินัตเตโกเมญนาเลโกมันเนจี้วันตาเนี่ยจินัตเตโกอยู่เลโกจี้พี่แล้ววันตาเนี่ยจินุนี่เนี่ยทุกข์ตมนัตตาฤทธิ์ผิดตาเลยเนาะขันธ์ก็ว่าว่าโลล่าโลสอยินตบอจตายาเลย อ่าดายุคในปัจจุบันดายาเวรีเวดีดายาเวรีนี่ไม่ใช่หมอใช่ดิสิ่งนี้ลูกตัดวารีฮะตันยาเรามาเปลี่ยนนี่จ้าบ่เดี๋ยวเราเรียนมาจินนัสยามาด้วยอุสุลุสินเช่นเช่นกูสงสีกงยามาบ่เนาะจินนัสยาดีดีสิ่งเดียวกูมีอยู่บีโร่ตุขะชันนาร์เรต้องนั่นต้องวันตาเรจินูเรดาลีรีพิจารณาเรเอร่าฮะอันตรายบ่ ถ้าพี่ยุ่งจี้พี่น่าสั่งอารีโนวาสุดาบารมีอะไรเอออะไรยุ่งจี้อ่ะถ้าพี่โอ้ตัวเราพี่สีตัวเราไม่เหี้ยเราไม่ใครมาเราพี่เอาเงินตัวเราได้เอออะไรก็อับดิบไปบ่จินนัสยามก็กูว่าดูนู่นเบียวเบียวลีนี่เจเน่ถ้าพี่โอ้เมลล่าเลยยศสิ่งก็จีเลนเจเน่ถ้าพี่มองล่าเลยน่าทายล่าพอจินนัสยามไปก่อน เอ้ายกมาดีพิเศษสูรีกันสิสิ่งนี้ละอารีนวาเวเด็กเบียนนาซาแต่พี่ทวบองกับบารุงพี่อะไรสิไอ้ทวบองสุดาเดชามาหูเลยไอ้ยกบองมาด้วยด้านนี้เนี่ยตายานี่เนี่ยสันนาระกาอุเพชาไรหาทวบองเพ่อ๋อเจ้ากันลุ้นเชียร์ดียกบุพิเศษเบียนมาหูบารุงพิเศษมาหูไอ้ยกบุด้วยด้านนี้เนี่ยตานาระกาอุเพชามา เอ้าทับเอาไปเยอะๆทับเอาไปทั่วทุกเวรนาเดียนยันเด็กหาเราเวียนโน่เลยดีใจไม่พอบ้างยศสัมยาเวรนาโกมีผิวบิดตุกข์ตอมนานาพิเศษถ้าอัตตาเวรนาโกมาตายาเสียก้อนเนี่ยเชื่อไหมเวรนาเย่อภิญญาสารมันดีเนี่ยละไหมเวรนาเย่ทับเอากันเลยเอริเวรนาโกมาตรวจด้านนี้เด็ดตระหนักเอาเผชิญละทับเอาไปอ๋ออัตตาได้อารีนวายเนตระนาเย่ ขณะงาวมาต้องมีสิต้องมีสิเดี๋ยวเราชี้เห็นยศสัมยาดีเราเชื่อใจไม่ได้เอริยานว่าจินนาบีร์เมื่อคนคุยทับบีร์เมย์ปารีเมย์รู้สิเชื่อใจอะไรอหังการะมัมมังการะมานานุเดียสเอรันเนปเดอหังการะสิ งาลุด้วยด้วยงาลุลุดเลยมามังการาสระงาอุสานุลุเรียกงาลุเลี้ยงเจ้าเจ้าเลยงาอุสานุเลี้ยงเจ้าเจ้าน้ามานะเอริอหังการาสระอหังการาสระดีนี่ยามาเทติมามังการาสระตระนามานานุเดียกับมานาบ่เอรินี่ยามาถ้าเกิดมาเดชุนี่ยามาแต่มีอุปยังบีอุปเพนาราชิ ตัวนั้นมีอยู่ด้วยเนี่ยอหังการะหูเดทีมามังการะหูตระนามานานุเดียกับมานะถ้ามันแค่เนี่ยที่เป็นกูแต่เมื่ออหังการะหูมานะหลุดพ้นมีหรอที่มามังการะหูตระนามหลุดพ้นเดทีมาบ้าพี่ที่ช่วงนี้อะไรหลุดพ้นนั้นมีอยู่ด้วยอ่ะตัวเราพอยืดตัวจะเนี่ยพ้นกันหรออหังการะสุราเดทีไป หาสุราเนี่ยอัตตาเนี่ยลาตรันดูเรียบบ่มามาสุราเนี่ยอัตตานิยานเนี่ยลาตรันดูเรียบบ่เอร้องงาสุราอัตตาอุปยรงาหาลุสุราอัตตานิยาอัตตาเยปัญสันอุปยรนอกจากมานานุเดียกับมานัตตาชีเอร้องพอยืดเรื่อยฮะกูเตชีขณะกูเนี่ยเป็นพิเศษเป็นมาเบียร์มาเป็นพิเศษอายุเนี่ยอารมณ์เนี่ยประเดี๋ยวละลุจิงงาสุราเอ็ดวีงาหาสุราเอ็ดวี ที่ด้วยเนี่ยสิ่งนี้ละงาสุเรตุยงาสุเรตุยเพียงงาลุ่นในเนงาส่วนในเนสุเรมานาเยอยู่สันเลยสิ่งนี้เลยอายุนี้บอกมาดามยุริพิษเปล่าเอราดียังก็ไม่ได้หรอกสิ่งนี้อะไรเป็นลูกที่บีเป็นลูกมีเมสุลุชิเย่เนี่ยฮอริตัสิขานาโกโยอภิญญาเบิดากาฮาริโยอายุนี้อารมณ์บ่มางาสุเรตุยงาสุเรตุยสุเรงาลุ่นในเนสุเรมานาลุดิอาริฮา
ဖယ်ရှားနိုင်ပါသလဲသူတို့ဘယ်လိုလုပ်ရင်ဘယ်လိုမြင်ရင်ဘယ်လိုသိလို့ရှင်ဒါတွေပျောက်သွားနိုင်တယ်လို့မေးတာเนาะအတူမေးကောင်တဆင်ချင်းတဆင်ချင်းအဆင်မြင်လာတယ်မေးကောင်မေးလိုက်တာပေါ့ဒါဝိပဿနာကျင့်စဉ်တစ်ခုနဲ့ဖြောက်တဲ့ပုံပဲအဲ့ဒီမှာမြတ်စွာဘုရားကဘယ်လိုဖြေတော့ဆိုလို့ရှင်အေးရူပခန္ဓာဝရဏခန္ဓာသင်္ညခန္ဓာဝိညာဉ်ခန္ဓာပေါ့ခန္ဓာ၅ပါးပေါ်မှာအတိတ်ကခန္ဓာပဲဖြစ်စေပစ္စုပန်ခန္ဓာပဲဖြစ်စေအနာဂတ်ခန္ဓာပဲဖြစ်စေမိမိရဲ့အစ္ဆဒခန္ဓာပဲဖြစ်စေဗေဒကခန္ဓာပဲဖြစ်စေဩနာရိကဆိုရယ်ယုံရင်သိတာတဲ့ခန္ဓာပဲဖြစ်စေဒုက္ခမသိမ်မွေ့နုညံ့တဲ့ခန္ဓာပဲဖြစ်စေဟိနယုံညံ့တဲ့ခန္ဓာပဲဖြစ်စေပဏိတမောမြတ်တဲ့ခန္ဓာပဲဖြစ်စေဒုရဝေးတဲ့ခန္ဓာပဲဖြစ်စေမိမိအတိညာနဲ့ဝေးနေတဲ့ခန္ဓာပဲဖြစ်စေတဏိကေမိမိအတိနဲ့နီးတဲ့ခန္ဓာပဲဖြစ်စေတဲ့ဘယ်ခန္ဓာကိုပဲဖြစ်စေနေတ္တမမနေသောဟမတမိနမေသောအတ္တိယထာဘူတံတမပညာယပတ္တိငါဟာမဟုတ်ဘူးငါမဟုတ်ဘူးငါရဲ့အတ္တမဟုတ်ဘူးလို့မှန်ကန်တဲ့ဉာဏ်အမြင်နဲ့မြင်မယ်ဆိုလို့ရှိရင်တဲ့ခန္ဓာကအဟံကာရမမံကာရမနန္ဒိယတွေဖြစ်ပါဘူးလို့ဒီလိုပြောတာနော်အဲ့ဒါလို့မမြင်ဘူးဆိုရင်ဒါတွေဖြစ်နေမယ်ဆိုတဲ့ပဲရဝေဒနာလည်းထို့တူပဲ၊သင်ညာလည်းထို့တူပဲ၊သင်္ခါရလည်းထို့တူပဲ။မမှန်ကန်ကန်မြင်ရမှာကနေတ္တမငါမဟုတ်ဘူး။ယုတ်ဝေဒနာ၊သင်ညာ၊သင်္ခါရ၊ဝိညာဉ်ဆိုတာငါမဟုတ်ဘူး။ယုတ်ဝေဒနာ၊သင်ညာ၊သင်္ခါရဟာနေသောဟမတမိငါမဖြစ်ဘူး။ဟော။ယုတ်ဝေဒနာ၊သင်ညာ၊သင်္ခါရနမေသောအတ္တငါ့ရဲ့အတ္တမဟုတ်ဘူးလို့ဒီလိုရှုမြင်ရမယ်တဲ့။အဲ့ဒါလို့ရှုမြင်ပြီဆိုလို့ရှင်ကောနာအဟံကာရဒိဋ္ဌိမမံကာရတဏှာတို့မာနလူသရာတို့ဖယ်နိုင်ပါလေလို့ရသော်များဒီလိုဖြေလိုက်ဒါသူမေးခွန်းတွေကဒီပုံစံနဲ့မေးပြီးတော့မြတ်စွာဘုရားဒီပုံစံနဲ့ဖြေလိုက်တယ်အဲ့ဒါလို့ဖြေလိုက်တဲ့အခါကျတော့အဲ့သူတပည့်တွေကလည်းဖြေကောင်းဖြစ်မယ်ကိုရောတပါးကဘယ်လိုတွေးတုံဆိုမြတ်စွာဘုရားဒီနေရာမှာဟောလိုက်တာကသူကနမေသောအတ္တဆိုငါ့ရဲ့အတ္တမဟုတ်ဘူးလို့ဖះဟောတာကိုဒီလိုမြင်ရမယ်လို့ဟောတဲ့အခါကျတော့ကဲဒီလိုဆိုလို့ရှိရင်တဲ့အတ္တမဟုတ်တဲ့ခန္ဓာကနေလှုပ်ထားတဲ့ကံတရားတွေကိုဘယ်အတ္တကိုသွားထိခိုက်မယ်ပေါ့ဆိုငါမရှိဘူးဆိုလို့ရှိရင်ငါလှုပ်ထားတာတွေကဘုဒ္ဓခံမှာတော့ပေါ့ဒါတမန်တွေးလိုက်တဲ့သဘောပဲနော်ငါဆိုတာမှမရှိဘူးဆိုရင်ငါလှုပ်ထားတဲ့ကံတွေကဘယ်ငါကသွားခံမှာတော့ပေါ့ဒီကံတွေကဘလို့လို့ကြိုးပေးမလို့သူကပုရုษေတွေတွေးတာကိုမြတ်စွာဘုရားဟောနေတဲ့တရားနာရင်ကနေပြီးတော့အဲ့ဒီလိုတွေးတွေးတာကိုမြတ်စွာဘုရားကြည့်ဒီပုရောဘာတွေးတယ်ဆိုတီးလိုက်တယ်ချက်ချင်းအဲ့တော့မြတ်စွာဘုရားကတစ်ဖက်ကတရားဟောနေပြီပဲလို့ပိဋကတ်တွေဘာလုပ်နေတယ်ဆိုတာကိုတစ်ဖက်ကကြည့်နေတဲ့သဘောရှိတယ်ပေါ့နော်ချက်ချင်းသိတယ်ချက်ချင်းသိတဲ့အခါကျတော့မြတ်စွာဘုရားချက်ချင်းကောက်ပြီးတော့ပြောလိုက်တယ်အေးဒီပိဋကတ်ထဲမှာအတိညာဏ်တုံးတဲ့ပုဂ္ဂိုလ်တွေဟာဒီလိုစဉ်းစားနေရတဲ့အတ္တမရှိဘူးဆိုလို့ရှိရင်ဘယ်အတ္တကလှုပ်ထားလို့ဘယ်အတ္တကလာခံမှာတော့မဟုတ်လေခံစရာမှမရှိဘူးဒါဟိန္ဒူဝါဒတွေကတော့မှလည်းတန်တရာတို့ကံတို့ရှင်းပြတဲ့အခါအတ္တနဲ့ရှင်းပြတာပဲအတ္တလေးကကံတရားတွေကိုလှုပ်လို့အတ္တလေးကအကျဉ်းချက်မိတယ်မကောင်းတဲ့ကံတွေလုပ်ပြီးလို့အတ္တလေးကသူ့ကိုဒဏ်ခံရတယ်ဆိုတော့ခန္ဓာအတ္တပဲသူတို့ကလှုပ်တာလည်းအတ္တပဲခံစားရတာလည်းအတ္တညဆောဘုရားဟောတာကြတော့လှုပ်သူဆိုတာမရှိဘူးတဲ့ခံသူလည်းမရှိဘူးကမ္မန္တကာရကောဏ္ဍိဝိပါကန္တသဝေရကောအကြောင်းတရားဖြစ်တာကိုပဲလှုပ်တယ်လို့ပြောတာလေအကျိုးတရားပေါ်တာကိုပဲခံစားတယ်လို့ပြောတာသဘာဝတရားတွေသူ့ဘက်သူဖြစ်တာလှုပ်သူလည်းမရှိဘူးခံစားသူလည်းမရှိဘူးဒါစစ်ပန်တဲ့အမြင်ကအဲ့လိုဟောဟိန္ဒူဝါဒမှာရှင်းနေတဲ့အခါကျတော့အတ္တလေးကလှုပ်တယ်ခံတော့လည်းအတ္တလေးကပဲခံရတယ်ပေါ့တန်တရားလဲတာလည်းပဲအတ္တကပဲတန်တရားလဲတယ်ပေါ့သူတို့အယူဆတာနော်ဟောဒီကိုရောလည်းအဲ့ဒီ tradition အဲ့ဒီအတိုင်းဝိုင်းရလာတဲ့ကိုရောဆိုတော့ဘယ်ပြီးသူသဘောပေါက်နိုင်မလဲအတုံးနဲ့ဒါကြောင့်အတ္တမရှိဘဲနဲ့လှုပ်ထားတဲ့ကံတွေကိုဘယ်သူကခံမှာတော့ပေါ့ဘယ်သူ့ကိုသွားအကျိုးပေးမှာတော့ပေါ့အတ္တမရှိဘူးဆိုရင်ဘယ်သူသွားအကျိုးပေးမှာလဲတမန်လည်းတွေးကြည့်ပေါ့ငါလှုပ်ထားတယ်ငါအခုကုသိုလ်ကောင်းမှုတွေလုပ်တယ်
ငါဆိုတာမရှိဘူးဆိုရင်ဘယ်သူရသွားမှာတော့လို့မတွေးမိဘူးလားစဉ်းစားကြည့်လိုက်ဆိုเนาะဒါတမောဝတရားသက်သက်များတာဖြစ်တယ်လို့ဒီအမြင်မျိုးကိုမမြင်နိုင်ဘူးဆိုလို့ရှင်အတ္တဆိုတဲ့အတွေ့အကြုံရှိနေမှာပဲအဲ့ဒီမှာမြတ်စွာဘုရားကအေးအဋ္ဌညာနဲတဲ့ပုဂ္ဂိုလ်ဒီဟာဒီလိုစဉ်းစားနေတယ်ငါကတရားဓမ္မနဲ့ပတ်သက်လာလို့ရှိရင်တဲ့မေးမြန်းပြီးတော့မှဆုံးမသွန်သင်နေရှိတယ်ဆိုပြီးတ
So we don't just have ya, Edima, Yanu. Made a Yoha, Nisala, Anisala, Wilna, Nisala, Anisala, Megoni, Bela de Kajara. Anisa shoot on an egin, Doka Pit, Doka shoot on, Anisa Doka shoot on an egin like a Adam of Yosia Mishija. No? Another like another one hot at a dime. Ruban Nisawa, Anisawa, or Anisan Bandi, Megon and Babyo, Somara, Anisa, Anisa Solution, Dokala, Dukala, Solo, Dokava, Biago, Eddie Anisa, Doka, Jonger, and the Wawa, Eddie Yodia, Ada Sola, Chennai Mamala, Chennai Mamma, or Dilulaho. Eddie Luton de Miro, Kanangawa, and Badavi, Dilu Suma, Hojatara. Erlu Soma Hojatare, Dying Yas of Yaga. You will not think that in Harari, Nepatelahi, a take a Havi, Naga Bishop, Havi, Pipi. No, the Isada Vipi, Beida Vipi, Olarika Vipi, Tukuma Vipi, Hina Vipi, Benita Vipi, Turi Vipi, Taniki Vipi, Payu Dia, Bay Widena, Bethina, Bethinara, Bay Winyana Vipi. Aloha. Need a mamma, need no hamadami, namido ada. So, how you did them yada pide, Adam Hobu, we did not, we did not do them yada pide, Adam Hobu. Then yelling around when you know, and you, the Bawa the other than yada pide, Adasura Mohu, Hasura Mohulu, Mangane, and you let you a yes of yaga. Tillu, Shene Hoja Biro. Elu mangane mingo ya lavi, mamangana shunai lavi se babjedose, rubada may be neve neti, yobo mataya se asura sham duru, nyingwe lare, we do not deny nothing hara when you know poma, taya se amadu, nyingwe lare, elu nyingwe in babjedose, neve in dam, we reseti, neve neti sura, we badananya, yentam chipola bongo, is a catalone in a hore. Eri neve in dam, we reseti. Tilo Nyingwe Muri, Gentana, Vibadananya, Yetana, we solution. Dreda Muri and Lutta Dwarez, or the message Chipola will be your. We raga, we mosadi. Dreda Muri, Lutta Dwarane, Dreda Muri, Kendorane, and we mosadi, Sigliha, Kilidari, and Lutta Dwarez, and the possession of your. Edo Soluraga, name in a deep shade on Poyo de Vijayama. You will not think I think I'll win any bomber. Taya se asura, you mia, machibu. The Baba Yiria, Kayera, Mohu, Anisa, Makaini, Dajan, Doka. To Anisa, Doka, Yedeha, Nga, Nga, Adalu, Yosia, Jamishu, Mangane, and Yenet, Shumian, Tondaya, Mendo. Yes, of Yaga, the Yago, Dilu, Nigo, Choda, Japan, Dito Dama, Eri Yano, Shinin Bido, Dito Daya. So, Maro, Madiadu Yare Sura, Madame Shibabu, Todo, the Adaman and Badabi, yes, of Yadigan Gurumya, not a legend at the Lare, Dai Shinle Hojara, and also Neban Tibabe, no? In Dajan would the Ajig and Durozin bring that boundary. Neban the D, so that we bother than Yam Shippo, we bother than Yen Dan Larusin, we is the D, so that Messay Shippo. Message being we raga, we most of these, so that Lumyam Yabo Yad, Chinjan Joko, Ato Yame, Cozy Cozy, the Wajam, you know, Chinjan Joko, Ato Domuna Yabo, as a gondary. Can we double ya? Tandawa Miaswa, Tandawa Miaswa, Yangwa. Chanda, Chanda, Chanda,
Loya sanda pivade. Loya sanda pivade. Dhammodaram bivaitavana vidadavi tamuhada. Asaramarati divao nivanam yandu taro. Dhammodaram lovadota moha se dhokin jopji diyasego. Bivaitava vanda shunja taujaya na jaya gunoja. Vidadavi pusanya no kileda seda udhanyarudhi. The word of Benja Bedrin, Jimmy in the ghetto, Kinsen, and Jumpy Maya on Becha Agoli. Hondu, Susan Medu, Shija Vasi Hondri. Azara Mara, Ojin Lekwa, Najin Lekin, the Jinle Shindado. Didiwa Ungilida, Bukadi, Kinya, Sipshibitado. Never, never who call in you, Rodo. Taro, dear chicken, Sikong, Winya, the Rosin Yadu. Yandu Parami Asinzin Yenem Yenvi Malin Bondi Sayodom Ujabase Gondadi.